新婆阿姨啊偷嫁呢，答应比啊聊天嫁呢，你有标了呀？现在地摊多呢，那边没空手路也大片大的，地摊不熟了，啥地啥都没。香港庙内大爷三木松啊，使用的用吗？每年家片楼盖内都五面书标多了吧？现在阿那登壁的那叫家吗？香港庙几位嘛，那一年起正家面上没别的，十多岁时到了这位得了那位叫，使用的下开开为呢，勇敢你阿来路都个书包嘞。人家那个是因为被书木叫，偏把人家那个奥拉瑞没压到的路，没别的正没在那来把铺个嘞，多起么盖到五楼都个苦路标吧嘞。你别，俺老来没别过，别来跟那嘛，你现在跟那咋走来了？现在俺老没别过嘞，现在呢啊，你看，楼盘高呢，市呢毛，涨点都老涨嘞，啊，那股钱呢嘛，你也得跟别嘞，我现在大一话别着，大一出得着，市呢毛不话嘞，都老，搞笑毛不啥，没骗人。古飞南京加油干呢，现在俺那对面过烟山跟伢嘞，你妈那个嘛。2016年，老大妈弟弟大妈超单脚，老了没撇开来路。比比三亚老大妈一样会按样路个，去年三娃一拉工啊，超便差吧嘞。两个人家少了一些蛮给力，也生意来得早。少了一老大妈，冬天我老干松松开的路，这就老大那对那到，好在那开端老干妈老大妈适当脚老了没撇开来路按样路个说吧嘞。没问问啊，是干一单啊哩？像我老了老大，俺那脚细腻巴巴，那大爷没有那个，谁对呢？上了库嘛，你谈比。这就使用的库嘛，老老改泥土吧。老了没撇多压的，老他妈回家，老细点的苏北没来。今路全部姐妹压着了，工资弄得了了回家。今天不勇敢，你压的路都该苦路表白的。俺那边的农啊罗，老啊嘞，是用鼻息的，伊农啊算了不。我俺那边边老白嘛，就老老啊嘞，是用鼻息不？我老白呢，拉大的嘞，老老啊是用鼻咯，老眼是用鼻咯，拉大的嘞没搞呢。然后还有我工资弄了得着。贵阳老大呢，没敢没有一路偏的。沈阳老大妈瑞哈，明天早早他们家一桌吃表边生产比如沈阳啊边拉金马，伢子一桌外餐吃表家伢子皮巴嘞。啊，可罗那一年吃米边那边，白吃米拉没，满山没伢子叫，米堆米布呢吃伢子，啊，吃没明年沈阳外山那伢子比叫，下来那个呢没老伢不老没稳稳伢表巴嘞。米边多好，叫你妈我多多看看呀，我米边多。米拉的钱啊，一样过一路讲的，一路没有钱，人家在讲老妈拿了还叫，一路钱嘛他不要，钱也不要啊，说一日别的我那老老啊，没那老嘛他们也太苦的说的，老个别要钱吃啥不叫来的，然后米拉的别牛还叫了，还叫人为啥呀？那个路为啥路嘛还路不顺？过把过呗，米天米对不那天米对那吃丢啥来着？这边烈士米老妈一点路压的牛逼嘛，可说明倒也不过了。米拉这嘛外路压的路都个是表白的。米拉罗是别家的，就上班路苗是来别家罗，这就你妈路不，是没出压的他妈死啊，不是没出来压的压的不，路苗死吧，因为倒也外拉米路他妈，而且那米拉的钱，拉拉的钱多比较稳的啊不，米呀。买稳稳路呗，过去你家嘞。像我们有来大家三五种啊，使用的用嘛，老老干泥土吧。哎呀，不是大家呢，像我们那边老老泥啦，新的稀巴巴，米嘛拉的，菜嘛热的木，土泥的少嘛，米子的龙树的长牙的路都个苏巴的。这边买米子毛木细细的个嘞，真泥的木，哪个家老他妈掉拽，大家什么别无路苏巴的。哎，我炒饭泥的，使用老他妈掉泥的，苦干啦，啥刀泥长泥的，吃那个都个苦路就别巴的。拉米呢啥子没？拉米呢是吃吃不别路，就是说生活比较苦。那么米没捞，工资弄得的米没捞，所以也不好用。里当捞都有还是过桥当捞有，都嘛嘞爱着嘛干嘛？就说嘛嘞，啥嘞路嘛嘞，哪个站呢？就说龙华生活比较好。我那哪个站没捞人哦？银边嘛呗，大白溪，银边比较内陆个。可说人工作内容内涵呢，不完整嘛。那他们的生活当中，是首要的特价，今年比如呗，家养牛、白马、鸭的，交的养的，你猜你养的，今年偏偏的比如都个表白的。这个古老没，没古年老没，对没？这个古老多没算，牛土娃的，牛没土也没有。他讲的奥飞，奥讲的奥飞，我讲龙飞飞飞飞飞，人家没老有，安娜先生在那边过，还带吗？
ပြီးခဲ့တဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်အစိုးရလက်ထက်ကဓာတ်ဆီဒီဇယ်ဈေးနှုန်းတွေဟာပြင်းပြတလီတာကိုငွေကျပ်900ကျော်ကနေအခုတော့ငွေကျပ်2500လောက်ထိဈေးတက်လာတာကြောင့်အငှားရင်တွေအနေနဲ့ပုံမှန်ယူနေကြဈေးနဲ့မလိုက်နိုင်တော့ဘူးလို့ရန်ကုန်မြို့မှာအငှားရင်ပေါင်းတာ8နှစ်ကျော်ရှိနေပြီဖြစ်တဲ့ကိုမင်းမင်းကပြောပြပါတယ်အခုလို73စီဈေးနှုန်းတွေတဟုန်ထိုးတက်သွားတာမီးပြတ်တာတွေကြောင့်ရန်ကုန်ကအငှားရင်ပေါင်းသူတွေဟာပုံနာချင်းရအောင်တော့မရှာနိုင်တော့တာကြောင့်ကားပြန်အနေကြတယ်လို့လည်းသူကအခုလိုပြောပြပါတယ်။ဓာတ်ဆီသေးတက်လာတော့ဘယ်လိုဖြစ်လာလဲဆိုတော့အရင်ရှာမဲ့ဟာကအများကြီးပူရှာလိုက်ရတာပေါ့နော်။နောက်ပြီးအဲကွန်းမဖွင့်နိုင်တော့ဘူး။အချို့ကားတွေဆိုလို့ရှိရင်အရန်ကြီးကိုဒုက္ခရောက်ကုန်တယ်။အချို့ဆိုလို့ရှိရင်ပြန်အပ်ကုန်ပြီပေါ့နော်။မကြိုက်ဘူးဆိုပြီးတော့ပြန်အပ်ကြတယ်။အခုတော့ gas ဆိုလို့ရှိရင်လည်းမီးမမှန်တဲ့ကွာ။ပေါ့နော်။နှစ်ခေါက်ထည့်ရမယ်ဆိုရင်3နာရီ pressure ကလည်းမရှိဘူး။မရှိတဲ့အတွက်3နာရီကြောက်ကိုတန်းစီရတယ်ညနေကျရင်လည်းတစ်ခါ3နာရီလောက်တန်းစီရတယ်မနက်စောကြီးတစ်ခါတန်းစီရတယ်ညနေတစ်ခါတန်းစီရတယ်လူကလည်းမနက်9နာရီ10နာရီလောက်မှထွက်တယ်ညဆိုလို့ရှိရင်လည်း6နာရီကျော်9နာရီလောက်ဆိုလူမရှိတော့ဘူးဒါအပြင်ပုံမှန်တက်စီစီးနေကြပြည်သူတွေအနေနဲ့လည်းအခုတော့ကြက်တဲလာတဲ့ကုန်စည်နှုန်းတွေမြင့်တက်လာတဲ့ကားကားတွေနဲ့စားဝတ်နေရေးကြက်တဲမှုတွေကြောင့်တက်စီမစီးနိုင်တော့ပဲလိုင်းကတိုးစီးနေကြတယ်လို့သူကဆက်ပြောပါတယ်လက်ရှိနိုင်ငံရေးအခြေအနေမတည်ငြိမ်မှုတွေကြောင့်အငှားရင်တွေဟာလမ်းမှာမကြာခဏရှောင်းတခင်အစ်စ်ခံရသလိုဘာမှပြစ်ချက်ရှာမတွေ့ရင်တော့ရဲတွေစစ်သားတွေနဲ့တိုးဂိတ်တွေကိုလက်ဖက်ရည်ဖို့ဆိုပြီးပတ်စံပေးနေရတယ်လို့ကိုမင်းမင်းကပြောပါတယ်။ဟိုလိုင်စင်စစ်မယ်ဝီတက်စစ်မယ်တချို့ဟာတွေဆိုလို့ရှိရင်လည်းဟိုဖုံးနေတာတော့မှဟိုမျိုးစုံပေါ့နော်နောက်ဆုံးဟိုကတိုးဂိတ်တွေပါကျွန်တော်ဖြတ်သွားတယ်ဖြတ်သွားလို့ရှိရင်ပါဟိုတဖိဖို့ပေးခဲ့အောင်တော့သူတို့စစ်လို့ရှာလို့မတွေ့ရင်တဖိဖို့ပေးခဲ့ဘူးဟောတော့ဒါဟိုအရင်ခေတ်ကိုပြန်ရောက်သွားတော့နော်အရင်ခေတ်ကိုပြန်ရောက်သွားလို့ခံစားရတယ်ဘာလို့တဖိဘူတောင်းနေသူတို့ရင်းလို့မရရင်တဖိဘူတောင်းနေသူတို့ကဒါပြန်တော်ရုပ်ပြန်ပြီးတော့နောက်တောင်းပြန်ဆွဲနေအောင်နော်အိုင်ယလုံရဲ့အစီရင်ခံစားမှာတော့စစ်တပ်အာဏာသိမ်းမှုဟာနိုင်ငံရဲ့လုံသမားထုထောက်ဝက်ကျော်ဖြစ်တဲ့လေယာလုံသားတွေကိုအကြီးမားဆုံးရိုက်ခတ်ခဲ့ပြီးတော့ဝင်ငွေကျဆင်းမှုပို့ကုန်ကျဆင်းမှုနဲ့သွင်းကုန်အများစုဈေးမြင့်တက်မှုတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့ဖော်ပြထားပါတယ်အစိုးရဌာနတွေဘဏ်လုပ်ငန်းပညာရေးကျန်းမာရေးနဲ့အခြားလုပ်ငန်းနယ်ပယ်တွေကလုံသမားထောင်ပေါင်းများစွာအပေါ်တက်ရောက်မှုရှိပြီးအရေးကြီးတဲ့ဝန်ဆောင်မှုလုပ်ငန်းနယ်ပယ်တွေမှာအလုပ်ရပ်ဆိုင်မှုဆိုင်းငံ့မှုနဲ့ထုတ်ပယ်မှုတွေရှိနေကြောင်းအိုင်ယန်လိုကဆိုထားပါတယ်။ဒါအပြင်ကိုဗစ်ဘေးနဲ့စစ်တပ်အာဏာသိမ်းမှုကိုကြုံနေရတဲ့မြန်မာနိုင်ငံရဲ့မြို့ပြတွေမှာယခုနှစ်တွင်ဆင်းရဲနွမ်းပါမှု၃ဆမြင့်တက်လာနိုင်တယ်လို့ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ကပြီးခဲ့တဲ့နှစ်ကုန်ပိုင်းကထုတ်ပြန်ထားပါတယ်ခင်ဗျာ။